မြန်မာနိုင်ငံအတွင်းကဒုက္ခရောက်နေတဲ့ပြည်သူတွေစီရင်ဝန်ထမ်းအနေနဲ့အခုနောက်ပိုင်းမျိုးဥဒေါ်လာကြီးမှာပါဝင်နေတဲ့အဖွဲ့အစည်းတွေကိုကူညီတဲ့အနေနဲ့ပြည်တွင်းပြည်ပမြန်မာတွေကအားတက်တရောလှူဒါန်းနေကြပါလေ။အလူရှင်တွေထဲမှာချမ်းသာတဲ့သူတွေပါသလိုပင်ပင်ပန်းပန်းလုပ်ကန်ရရှိတဲ့ငွေတွေကခွဲဝေလှူဒါန်းသူတွေလည်းပါဝင်ပါလေ။ဒီငွေတွေကိုကောက်ခံနေသူတွေနဲ့တုံးဆွဲနေသူတွေအတွင်းမယိုးမသားမှုတွေပေါ်ပေါက်နေတယ်လို့ရန်ကုန်သပိတ်ကောင်းဆောင်လူကပြောကြခဲ့ပါလေ။ကျွန်တော်တို့အခုဒေါ်လာရေးကာလမှာဗမာ့စုံကကြိုးစားနေကြတယ်ပြည်သူလူထုအနေနဲ့လည်းဒီဒေါ်လာရေးခီးကြီးအောင်မြင်မှုအတွက်သူတို့ရဲ့ရှိစုမဲစုတွေသူတို့ရတဲ့လောအားကတွေသူတို့ချွေးနဲ့သွေးနဲ့ရှာထားတဲ့လောအားကတွေကနေပြီးကုညီရာမျိုးတွေရှိမယ်သူတို့ကကုညီဖို့သာအဓိကဘယ်လိုမျိုးထိထိရောကုညီရမှမသိတဲ့အချိန်ခါမျိုးမှာတချို့ဒီဒေါ်လာရေးထဲမှာမှအလွဲသုံးစားလုပ်နေတဲ့သူတွေအများကြီးရှိလာတယ်အဲ့ဒီအများကြီးရှိလာတဲ့ထဲမှာအခုဆိုရင်ပိုဆိုးလာတာကတော်ရဲကပြန်လာပြီးတော့ကိုယ့်ရဲ့နေထိုင်ရာဌာနေပြောင်းရောက်နေကြတယ်တော်ရဲမှာရိုက်ခဲ့တဲ့ဓာတ်ပုံနဲ့အလူခန္ဓာမျိုးတွေပြီးရင်တရက်တလက်ဝယ်ကျင်လို့ပါဆိုပြီးအလူခန္ဓာမျိုးတွေကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အဲ့လိုလူတွေကိုကျွန်တော်တို့ကသိနေတယ်။သူတို့တကယ်အလူခန္ဓာမဟုတ်ဘူးဆိုတာသိတဲ့အတွက်အဲ့ဒီလူတွေအနေနဲ့အခုလုပ်နေတာတွေကိုရက်တန်းကရက်ဖို့ကျွန်တော်တို့ပြက်ပြက်သားသားပြောနေတယ်။ဒေါ်လာရေးကိုအသုံးချပြီးအမျက်ထုတ်နေတာဖြစ်တဲ့အတွက်ဒေါ်လာရေးသစ္စာပေါ့လို့တော့ကျွန်တော်ပြောချင်ပါတယ်။ပြည်သူတွေအနေနဲ့ဆိုရင်လေလှူခြင်းသေးသေးချာချာစီးစစ်ပါ။တကယ်လို့မသိဘူးဆိုရင် public figure တွေရှိတယ်ဖွဲ့စည်းတွေရှိတယ်အဲ့ဒီဖွဲ့စည်းတွေကိုတည်တည်ချာချာတိုက်ရိုက်ဆက်သွယ်ပြီးလှူပေးပါ personal ရလူပုဂ္ဂိုလ်ရအနေနဲ့ online ပေါ်တင်ုံနဲ့လိုအပ်ပါတယ်ပြောတာနဲ့လှူဖို့ဆိုရင်တော့တည်ချာကိုစိတ်ချယုံကြည်မှမေးပြီးတော့မှလှူပေးဖို့ထပ်ပြီးမြစ်တာရက်ခံပါတယ်လို့ပြောကြခဲ့ပါတယ်သူရဲ့ပြောကြားချက်အရဆိုရင်နေဆက်ကပြန်လာတဲ့ကျောင်းသားဟောင်းတယောက်ဟာလက်နဲ့ဝယ်ဖို့ဆိုပြီးလိန်ညာနေတယ်လို့သိရပါတယ်အထက်မြမပြည်ဘက်ကသာကျောင်းသားကောင်းတော်တူဦးဖြစ်တဲ့ကိုချမ်းမြည်ကလည်းတော်လိုင်းတောကြောင်တွေကိုသတိထားဖို့နှိုးဆော်လိုက်ပါတယ်သူနဲ့တက်ဆိုင်ရာအဖွဲ့အစည်းတွေအဲ့ဒီလူတွေအဲ့ဒီအဖွဲ့အစည်းတွေကတကယ်ကိုမြေမြမှာလှုပ်ရှားနေသလားတကယ်ကိုအလုပ်လုပ်နေသလားစုံစမ်းတယ်လေစုံစမ်းပြီးမှတကယ်လုပ်နေတဲ့သူတွေတကယ်လှုပ်ရှားနေတဲ့သူတွေကိုကျွန်တော်တို့တန်းနိုင်သမျှဝိုင်းဝန်းလှူဒါန်းပေးကြဖို့တကယ်ကိုမလုပ်ဘဲနဲ့အလင်းညာသဘောမျိုးတွေကိုသတိထားပေးပါအခုတော်တော်များများက NUG ကိုပဲအားပြုလှူဒါန်းမျိုးကျွန်တော်တွေ့ရတယ် NUG ကိုလည်းလှူတာတော့လှူတစ်ဖက်မှာလည်းတကယ်လှုပ်လို့ရှင်တဲ့သူတွေကိုလှူဒါန်းပေးကြဖို့မြစ်တာရက်ခံကြပါတယ်လို့၎င်းကပြောကြခဲ့ပါတယ်လက်တော့မှာနိုင်ငံတကာကိုရောက်ရှိနေတဲ့မြန်မာတို့ကလည်းပွင့်လင်းမြင်သာမှုမရှိဘဲအလူငွေတွေကောက်ခံနေတယ်လို့သတင်းထွက်ပါလေ။အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်လော့စ်အင်ဂျလိစ်မြို့အခြေစိုက်ပြည်သူ့ဂုံရီ LA ဌာနကွယ်အဖွဲ့ဝင်တို့ဖြစ်တဲ့ဦးခင်မော်ကတော့သူတို့အဖွဲ့အနေနဲ့ငွေစင်းအတိအကျရှိသလိုပြည်ရဲမှာအမှန်တကယ်လှုပ်ရှားနေသူတွေကိုကူညီဖို့တရားစီစဉ်နေပါတယ်လို့ပြောပါလေ။ကျွန်တော်တို့ကအခုຫນွေဦးဒေါ်လာရေးမှာဖေဖော်ဝါရီလကစပြီးပြည်သူလူထုကနေဒေါ်လာရေးကိုအကူအညီပေးတဲ့အခါမှာကျွန်တော်တို့တခါမှမရရှိဘူးတဲ့ငွေကြေးပမာဏတော်တော်လေးရခဲ့တယ်ပေါ့နော်အခုအချိန်ကမှဆိုရင်ကျွန်တော်တို့ကပြည်ရင်းကိုလည်းတော်တော်လေးပြေးနိုင်တယ်ပေါ့ကျွန်တော်တို့ကပြည်သူလူထုလူတဲ့ငွေတွေကိုလက်ခံပြီးတော့ပြန်ပြီးဖြန့်ဝေတဲ့အခါတော်တော်လေးကြီးဆက်ရပါလေဒါကျွန်တော်တို့ငွေမဟုတ်ဘူးအလူရှင်တွေရဲ့ငွေတွေဆိုတော့ထိထိရောက်ရောက်ရောက်တဲ့နေရာပို့နိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားခဲ့ရပါလေအဲ့တော့အကြံပေးချင်တာကပြည်သူလူထုအနေနဲ့ဒီအလူခံတဲ့သူတွေကိုယုံကြည်ရရလားတည်ကြရလားဆိုတာကြည့်ရမယ်ပြီးတော့သူတို့ဖြန့်ပြီးတဲ့အခါမှာအကျိုးရှိတဲ့နေရာရောက်သွားလားဟိုဘက်ကလူတွေကလည်းတေးသေးချာချာအသုံးပြရလားဒါအင်မတန်အရေးကြီးတယ်။ဘာဖြစ်လို့လဲဆိုရင်ဒီဒေါ်လာရေးကပြည်သူလူထုယုံကြည်ဖို့အရေးကြီးတယ်။ပြည်သူယုံကြည်မှုနဲ့ဒီပြည်ပမှာရှိတဲ့မြန်မာတွေရဲ့ထောက်ပံ့မှုနဲ့ဒီဒေါ်လာရေးကလက်ပတ်နေတယ်ဆိုတာကျွန်တော်ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုရင်ဒီဒေါ်လာရေးဟာပြည်သူလူထုယုံကြည်မှုရှိဖို့အရန်အရေးကြီးတယ်။ပြည်သူလူထုကယုံကြည်မှုမရှိဘူးအလှူငွေတွေမရခဲ့ဘူးဆိုရင်ကျွန်တော်တို့ရဲ့ဒေါ်လာရေးကအတော်ပဲထိခိုက်သွားနိုင်တယ်။ပြီးတော့လေအလှူငွေတွေလက်ခံရရှိတဲ့ပြည်တွင်းကအဖွဲ့အစည်းတွေနေဆက်ကအဖွဲ့အစည်းတွေကလည်းပြည်သူလူထုရဲ့ချွေးနေစာနဲ့ဝိုင်းပြီးလှူတဲ့ဒီငွေတွေကိုလိုအပ်တဲ့နေရာမှာထိထိရောက်ရောက်လိုအပ်တဲ့နေရာမှာအသုံးချနိုင်အောင်ကြိုးစားကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။၎င်းတို့အဖွဲ့ဟာဖေဖော်ဝါရီလကစတင်ပြီးပြည်ရင်းနဲ့နေဆက်ကအကူအညီလိုအပ်နေသူအဖွဲ့အစည်းတွေကိုအခုချိန်ထိအမေရိကန်ဒေါ်လာ2,000,000ကျော်ကူညီလှူဒါန်းခဲ့ပြီလို့လည်း၎င်းကပြောခဲ့ပါတယ်။